သာအောင်မေ့နေတာတော့ကြာပြီအားလုံးပဲမြင်လာပါ Netflix ပေါ်မှာပထမဦးဆုံးပြသခွင့်ရခဲ့တဲ့မြန်မာဟော်ရာရုပ်ရှင်ဇာတ်လမ်းကတော့လိပ်ပြဆိုင်ရင်ပဲဖြစ်ပါတယ် Time Trider ရိုက်ကူးပေးထားတဲ့မြန်မာဟော်ရာရုပ်ရှင်လိပ်ပြဆိုင်ရင်ဟာ2019ခုနှစ်မှာထွက်ရှိခဲ့တာဖြစ်ပြီးအရန်ကိုအောင်မြင်ခဲ့သလိုမြန်မာပရိသတ်တွေနဲ့အတူ Time ပရိသတ်တွေလည်းကြိုက်နှစ်သက်ခဲ့ကြပါတယ်အင်္ဂလိပ်လို The Only Ma လို့အမည်ပေးထားတဲ့လိပ်ပြဆိုင်ရင်ရုပ်ရှင်ဇာတ်ကားဟာ2019ခုနှစ်ကထွက်ရှိခဲ့တာဖြစ်ပြီး Time Trider Chartchai Ketnust ကရိုက်ကူးခဲ့က99ဝမ်မွန်ရွှေဤ Daung တို့အပါအဝင်ပြပြတုံတုံကလေးတရုပ်ဆောင်တွေလည်းပါဝင်တရုပ်ဆောင်ထားတာဖြစ်ပါတယ်ဒီဇာတ်ကားဟာနိုင်ငံခြားဝင်ငွေလည်းရရှိခဲ့တဲ့အပြင်အာရှစုပွေးပွဲတွေမှာလည်းစုတွေလည်းရရှိခဲ့ပါတယ်Trader ဟာထိုင်းလူမျိုးဖြစ်ပေမဲ့မြန်မာမှုမြန်မာဟန်နဲ့ပြောပြမသွားအောင်ရိုက်ကူးပေးထားပြီးနောက်ခံရှုခင်းတွေတရုတ်ဆောင်အပိုင်းတွင်ဇလန်ဇက်အိမ်နဲ့အတံပိုင်းဆိုင်ရာတွေကအစားနိုင်ငံတကာနဲ့ရင်မောင်းတန်းနိုင်အောင် quality ကောင်းကောင်းနဲ့ဖန်တီးပေးထားတာပဲဖြစ်ပါတယ်။ဝမ်းသာစရာကတော့ဒီနေ့မှဆိုရင်လိပ်ပြဆိုင်အိမ်ရုပ်ရှင်ဇာတ်ကားကြီးကိုကဘာကျော်ရုပ်ရှင် streaming platform ကြီးတစ်ခုဖြစ်တဲ့ Netflix မှာပြန်ပြီးပြသနေရလို့သိရပါတယ်။ဒါဟာ Netflix ပေါ်မှာပထမဦးဆုံးပြသခွင့်ရတဲ့မြန်မာဟော်ရာရုပ်ရှင်ဇာတ်ကားပဲဖြစ်ပါတယ်။ဇလန်ချင်းလေးကတော့မိသားစု၃ယောက်ကရေနံကျောင်းမြို့မှာရှိတဲ့ရှေးဟောင်းအိမ်ကြီးကိုပြောင်းရွှေ့လာခဲ့ကြပါတယ်။မီရိုဒီအိမ်ကိုခေါ်ခဲ့တဲ့အတွက်ကိုကျေးဇူးအများကြီးတင်ပါတယ်ကိုရဲ့။ထိုအိမ်ကိုရောက်လာတဲ့နေ့ကစပြီးမိဘစကားသိပ်ပြီးနားမထောင်တတ်တဲ့သမီးဖြစ်သူဟာထူးဆန်းစွာနဲ့လိမ်မာလာပြီးတခြားသောအမှုချင်းတွေလည်းပြောင်းလဲလာပါတယ်။ကလေးကနေဘက်ဆိုရင်အိမ်နေတက်ပြီးတော့ညာဘက်ကြရင်မအိပ်ဖဲနဲ့မိဘတွေမမြင်နိုင်တဲ့ကစားဘောတငယ်ချင်းတယောက်လည်းရနေပြီးအခြေအနေတွေကပိုဆိုးရွားလာတဲ့အခါမှာတော့အမေဖြစ်သူကသမီးလေးကိုပုံမှန်အတိုင်းပြန်ဖြစ်ဖို့အဖြေရှာရပါတော့တယ်။မြန်မာရုပ်ရှင်ဇာတ်ကားကို International Streaming တစ်ခုမှပြသခွင့်ရတာကတော့တကယ်ကိုဂုဏ်ယူဝမ်းသာမိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။